ဆုကတော့တိုက်တဲ့ဆု5ဆုပေါ့နော်ဒါပေမဲ့ဒီ fit runner app ကိုဖယ်လိုက်ရင်တော့တိုက်တဲ့ဆု4ဆုပေါ့ပြိုင်ပွဲကိုစသွားကြရအသေးစိတ်ကလေးကစပြီးတော့ပြင်ဆင်သွားတဲ့အတွက်ကြောင့်မလို့ဒါဟိုအရာထင်တယ်လို့ပဲပြောရမှာပေါ့နော်ဒါပေမဲ့ဟိုကျွန်တော်ထင်သလောက်အခြေအနေတခုကိုမရခဲ့တဲ့အတွက်လည်းဟိုပရိသတ်တွေကိုနှုံးညတောင်းပါပါတယ်လို့မြမအကအကကျွန်တော်ဘဝမှာအခက်အခဲဆုံးအရာကိုပြပါဆိုရင်မြမကတင်ရပဲဒီအချိုးကွေတွေကစခက်ခဲတယ်ဒူးကောင်းကတန်ရှိထားတော့လေတော်တော်လေးခက်နဲ့တင်ခဲ့ရတယ်ဗျာဒီဟိုဒူးကွေတဲ့နေရာတွေဒူးချိုးတဲ့နေရာတွေမှာတော်တော်လေးခက်ခဲပါတယ်ကိုယ်နိုင်ငံပြန်ရောက်လာတော့အရန်ပြောက်ပါတယ်စူတွေအများကြီးနဲ့ပြန်လာတဲ့အတွက်လည်းအဲ့ဒီပုံမှာအရန်ကျေနပ်မိပါတယ်ဆူလေးပဲညာကြီးတွေ့ရတော့စုပနာစင်ကြတင်လိုက်ခင်ဗျာပြောပြပါဆူကတော့တိုက်တဲ့ဆု5ဆုပေါ့နော်ဒါပေမဲ့ဒီ fit runner app ကိုဖယ်လိုက်ရင်တော့တိုက်တဲ့ဆု4ဆုပေါ့ကျွန်တော်ပြိုင်ပွဲကိုစသွားကြရအသေးစိတ်ကလေးကစပြီးတော့ပြင်ဆင်သွားတဲ့အတွက်ကြောင့်မလို့ဒါဟိုအရာထင်တယ်လို့ပဲပြောရမှာပေါ့နော်ဒါပေမဲ့ဟိုကျွန်တော်ထင်သလောက်အခြေအနေတခုကိုမရခဲ့တဲ့အတွက်လည်းဟိုပရိသတ်တွေကိုနှုံးညတောင်းပါပါတယ်လို့စစရောက်ချင်းကနိုင်ငံမောင်းလုံးနဲ့တွေ့ရတဲ့အချိန်မှာကျွန်တော်ကိုယ့်ကို confidence လုံးဝကြရတယ်ဗျလုံးဝကြရတယ်တဖြည်းဖြည်းနဲ့ဟိုပေါင်းတဲ့ဆက်ဆံရေးမှာလည်းအဆင်ပြေလာတယ်ပြီးတော့ဒီ Mr. Fuhrmann ဆိုတဲ့ဟိုဝိုက်တိုက်ရဆုရပြီးတဲ့အချိန်မှာကျွန်တော် confidence ကတော့ 100% ရလာပါတယ်ပြိုင်ပွဲကိုစပြီးတော့ပြိုင်ပြီဆိုကြတဲ့ကျွန်တော်အသေးစိတ်ကစပြင်ဆင်သွားတယ်ကိုယ့်ရဲ့ speech တွေ catwalk ပိုင်းတွေဒီ fashion တွေဟိုအသေးစိတ်ကစပေါ့เนาะအကုန်အသေးစိတ်ဟိုပြင်ဆင်သွားတဲ့အတွက်ကြောင့်မလို့ဒါကျွန်တော် placement တစ်ခုထိရနိုင်မယ်လို့ကျွန်တော်ယုံကြည်ထားခဲ့ရပါဘောเนาะဒါပေမဲ့လည်းဟို top 10နဲ့တင်ချိန်နဲ့ခဲ့ရပါတယ်ဟုတ်အဲ့ဒါချိန်နဲ့ဘယ်ပိုင်းနဲ့ပတ်သက်ပြီးတော့လဲပြောပြပါအားရပါတယ်အားရတယ် experience တွေဆိုလို့ရှိရင်ကျွန်တော်ဟိုဘက်မှာတကယ်ချင်းတွေရခဲ့တယ်ပြီးလို့ရှိရင်ကျွန်တော် stage အတွေ့အကြုံပေါ့နော်ပုံမှန်ဆိုရင်ကျွန်တော်က stage တွေကိုကြောက်တယ်လူတွေကိုကြောက်တယ်ဆိုတော့လူတယောက်အဲ့လိုလူတယောက်ကနေပြီးတော့ stage ပေါ်မှာလည်းကျွန်တော်အဆင်ပြေခဲ့တယ်ဒီ speech ပိုင်းမှာလည်းစကားပြောတဲ့နေရာမှာလည်းအဆင်ပြေခဲ့တယ်တကယ်ချင်းပေါင်းသက်ဆက်ဆံရေးမှာလည်းအဆင်ပြေခဲ့ပါတယ်ဟုတ်ကဲ့ကိုစိတ်ထဲမှာအရင်ဝင်ဆုံးဝင်မို့ဒီကိစ္စတကူကပြီးသွားပြီဆိုတော့ဘယ်လိုဖြစ်နေကန်သွားလဲအရင်ကိုပေါက်သွားတယ်ကန်လန်းနဲ့ဟိုအနုပညာတွေပေါ်မှာပဲကျွန်တော်ဆက်လုပ်သွားမှာပါပြီးတော့ဟိုကျညာလေးတွေဆက်လုပ်သွားမယ်စကားတကားဆက်ရိုက်ဖို့ရှိရဗျဟုတ်အားလေးဆက်လုပ်သွားမှာအရန်ချင်းပြူးချီကျူးတယ်ဟိုဟာဒီတဲလန့်မိုက်မှာဆိုရင်လည်းမိတ်ကက်ကစားကိုယ့်အကိုလိမ့်နေအင်းကြီးကစားကိုယ့်အကိုဝတ်တယ်ဟိုဒီသူများနဲ့မတူအောင်ပြင်ဆင်သွားတယ်ဆိုတော့ဟို feedback လေးတွေပြန်ရတယ်ဟိုဒိုင်းနေရာလည်းချီကျူးတယ်ပရိသတ်တွေကလည်းချီကျူးတယ်ဟုတ်မြမအကအကကျွန်တော်ဘဝမှာအခက်အခဲဆုံးအရာကိုပြပါဆိုရင်မြမကတင်ရတာပဲဒီအချိုးကွေတွေကစခက်ခဲတယ်ပြီးတော့ကျွန်တော်ကဒူးကောင်းကတန်ရှိထားတော့လေတော်တော်လေးခက်နဲ့တင်ခဲ့ရတယ်ဗျာဒီဟိုဒူးကွေတဲ့နေရာတွေဒူးချိုးတဲ့နေရာတွေမှာတော်တော်လေးခက်ခဲပါတယ်ဟုတ်လေ့ကျင့်ခဲ့ရတော်တော်လေးလေ့ကျင့်ခဲ့ရတယ်မနက်ဂျင်နေ့လည်းဒီတဲလန်အတွက်အကပေါ့နော်ပြီးလို့ရှိရင်ညပိုင်းကျရင်လည်းဒီကက်တဝတ်တွေပါ training ရတယ်မိုးလေးမိုးချုပ်ပါပဲဖူဖမန်ဆိုတာကကျတော့သူကဒီ sponsorship ပေးတဲ့မြို့ပေါ့နော်အဲမြို့မှာမစ္စတာဖူဖမန်အနေနဲ့သူတို့ဒီမြို့အလူတွေဟိုပြန်ရွေးတာပေါ့နော်အဲ့မှာကျွန်တော်ကဝင်းနာအနေနဲ့မစ္စတာဖူဖမန်ကိုရိုက်ခဲ့တာပါဟုတ်အရန်ချိန်တတ်တယ်ဟိုထိုင်းလူမျိုးတွေကစကျွန်တော်ကိုကျွန်တော်ပမာနဲ့မတူသူတို့ထိုင်းနဲ့ကတယောက်ယောက်နဲ့တူတယ်ဆိုတော့ feedback လေးပြန်ကြားရတဲ့အချိန်မှာအရန်ကိုပြောတယ်အဲ့တော့ပြောပြပါဦးဒီကတော့ block ကြီးဒီ but difference မှာလောက်ပြနိုင်ငံလဲခုနိုင်ငံကတော့ဒီတို့ကြီးပြီးသွားခဲ့တယ်အဲ့ဒါလေးကတော့ပြောပြပါကျွန်တော်ကစားစားရရပြင်ဆင်သွားတဲ့အချိန်မှာဒီ national costume မှာလဲတို့အရန်ချီကျူးကြတယ်ဒီမြန်မာနိုင်ငံရဲ့ပုံစံကိုဟိုကွန်းကွန်းကွက်ကွက်မြင်ရအောင်တို့ပြသွားနိုင်တယ်ဆိုတော့ feedback တွေကိုပြန်ချရတယ်ပြီးတော့ဒီ talent ဘိုင်းမှာဆိုရင်လဲရုပ်သေးရုပ်တို့မမြင်ဘူးတဲ့ပုံစံမျိုးကိုချပြခဲ့တဲ့အတွက်ကြောင့်မလို့ဒါဟိုတို့အရန်ကိုကျင်းရကြရဲပြီးတော့ speech ဘိုင်းမှာဆိုရင်လည်းသူတို့ချီးကျူးကြရဲ speech ဘိုင်းမှာဆိုလည်းအရန်ကောင်းတယ်ပေါ့နော် catwalk ဘိုင်းဆိုရင်လည်းသူတို့အရန်သဘောကျရဲလို့ပြန်ကြရတယ်ဗျဟိုဒိုင်းနေကိုယ်တိုင်ကကိုကျွန်တော်လာပြီးတော့ချီးကျူးရပါဟုတ်ဒါ concept လို့ပြောလိုက်တာနဲ့ဒါ MC ဆိုတော့လည်းတကယ်ပါပဲ challenge ဘိုင်းမှာလည်းပုံမှန်တိထားသွားရပေါ့နော်ဟုတ်အဲ့ဒီမျိုးဒါပြလာဖို့တက်လာလိုက်တာပုံမှန်တော့ပြအောင်မှဒါစူးစမ်းနေရလေအမှန်တိုင်းပြောရင်တော့ဒီလိုဖြစ်လာဖို့ဒီရည်ရွယ်ပြီးတော့စူးစမ်းခဲ့တာမဟုတ်ဘူးကိုကကိုအကောင်းဆုံးဟိုစူးစမ်းမယ်အကောင်းဆုံးတင်ဆက်မယ်ဆိုတော့စိတ်နဲ့ပဲကျွန်တော်ဟိုစူးစမ်းခဲ့တာပါဟုတ်အစားဆုံးပြီးဖို့တော့တပတ်လောက်တော့တပတ်လောက်ပဲအချိန်ယူရတယ်ဒါပေမဲ့ဟိုဝင်ကြဖို့ကတော့ကျွန်တော်အနည်းဆုံးတလားလောက်တော့ရှိမှထင်တယ်ဟုတ်ခုလောလောဆယ်တော့ထိုင်းက
နမည်ကြီး production တစ်ခုကနေပြီးတော့ခေါ်လာကျွန်တော်ကိုခေါ်လာခဲ့ဖို့ပြောတယ်လို့ပြန်ကြရတယ်အခုကျွန်တော်ပြန်ရောက်လာတဲ့အတွက်ကြောင့်မလို့ဟိုမတွေ့ခဲ့ရဘူးပေါ့နော်ဒါပေမဲ့ဒီ new year ပြန်သွားလို့ရှင်တော့ကျွန်တော်တွေ့ရမှထင်တယ်ဟုတ် fresh ကကျွန်တော်တို့ကကျွန်တော်ဘွားကိုအများကြီးပြောင်းလဲနိုင်တဲ့ဘွဲတခုပါဟုတ်နောက်တစ်ခါဘွဲရောဝင် drive ရှိအောင်မလို့လေးရှင်ဒါကတော့ကျွန်တော်စဉ်းစားတော့မဲ့ဗျဟိုပြန်ပြင်လဲဒီ top fight big fight ထဲရပဲကျွန်တော်ပြန်ပြင်မှာပါဟုတ်အရန်ပြောပါတယ်main ကလေးပြိသက်တွေမဟုတ်ပါဘူးယောက်ျားလေးပြိသက်တွေကိုလည်းကျွန်တော်အားပေးတဲ့အတွက်ကျွန်တော်အများကြီးကျေးဇူးတင်ပါတယ်လို့ဒီပွဲစဉ်ကာလတစ်ချောင်းလုံးမှာရောပွဲမတိုင်ခင်မှာရောကျွန်တော်အရန် supporting ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်လို့ကျွန်တော်ကိုချစ်ပေးကြတဲ့အတွက်ကျွန်တော်အများကြီးကျေးဇူးတင်ပါတယ် organization ကိုလည်းကျွန်တော်အစအဆုံးကျွန်တော် supporting ပေးတဲ့အတွက်ကြောင့်မလို့ကျွန်တော်အများကြီးကျေးဇူးတင်ပါတယ်လို့